မြို့သားပညာရေးဥပဒေကိုပြန်လည်ပြင်ဆင်ရေးလေးဝန်ဆိုင်ဆွေးနွေးပွဲရက်ရွှေ့ဆိုင်းလာတဲ့ပတ်သက်ပြီးတော့ဒေါက်ဆန်းစုကြည်ကဆွေးနွေးပွဲတွေမစခင်တရားစီမံစည်းကမ်းတတ်မှတ်ဖို့လိုတယ်လို့ပြောဆိုလိုက်ပါတယ်။ဦးထွန်းထွန်းသိန်းကတင်ဆက်ထားပါတယ်ခင်ဗျာ။ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ဆန်းစုကြည်ကနေပြည်တော်မှာမြို့သားပညာရေးဥပဒေကိုပြန်လည်ပြင်ဆင်ရေးလေးဝန်ဆိုင်ဆွေးနွေးပွဲကိုအစိုးရကရက်ရွှေ့ဆိုင်းခဲ့တာနဲ့ပတ်သက်ပြီးမနေ့ကသတင်းတော်တွေနဲ့တွေ့ဆုံစဉ်ပြောကြားခဲ့တာပါ။အဲ့ဒါလိုတင်ရတာပေါ့နောက်ဆက်လို့ရှိလို့ရှင်ဒီလိုဆွေးနွေးပွဲတွေစနေမှာတတိယရစီကစီနီစီကံပါမှာနောက်မှပြီးတတိယရအဲ့ဒီတန်းတတိယရလုပ်ဖို့လုပ်တာ။ဒါများလာနေတာဆိုတော့လေဘယ်လိုသဘောတူညီထားလဲဆိုတော့တော့ဒီလိုပေါ့နော်။အခုကဒီပြောသူပေါ့ဒါဒီဆွေးနွေးပွဲတို့ဒါမျိုးဆိုတာဟာဒါအလေးနဲ့ထားတိုးတင်ပြီးတော့ဘယ်လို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 တွေနဲ့ဒါတော့ဘယ်လိုလဲဆိုတော့ဒီချက်တိုးတင်ပြီးတော့ဆုံးဖြတ်နော်ဆုံးဖြတ်ပြီးသဘောတူညီထားတဲ့အတိုင်းပဲလုပ်အောင်ဖေဖော်ဝါရီ3ရက်နေ့ကနေပြည်တော်ပညာရေးဝန်ကြီးဌာနအဆောက်အဦမှအစိုးရလွတ်တော်မြန်မာနိုင်ငံပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်နဲ့ဒီမိုကရေစီပညာရေးလှုပ်ရှားမှုဥဆောင်ကော်မတီတို့ဆွေးနွေးကြဖို့လုပ်ခဲ့ကြပေမဲ့လေးပွင့်ဆိုင်အစည်းအဝေးကိုဖေဖော်ဝါရီ12ရက်နေ့နောက်ပိုင်းမှတာကျင်းပပြုလုပ်ဖို့အတွက်တမနာရဲ့တဘောတာမှတ်ချက်ကိုပြည်တော်စုံကြီးဦးအောင်မင်းကဖတ်ကြားခဲ့တာပါ။အမျိုးသားပညာရေးဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့လေးပွင့်ဆိုင်ဆွေးနွေးပွဲကိုတမရအမိန့်နဲ့ရွှေ့ဆိုင်းလိုက်တာဟာတစ်ဖက်သက်ဆန်ပြီးအမြန်ဆုံးပြန်လည်တွေ့ဆုံမှုလို့လည်းတို့လည်းကျောင်းသားတွေကပြောပါတယ်။ကျွန်တော်တို့ကပွင့်လင်းမြင်တာမရှိကြီးဒီတိုင်းဖြေရှာမှုနဲ့ကျွန်တော်တို့လိုချင်တော့လေတစ်ဖက်ကလည်းတစ်ဖက်သက်ကျွန်တော်တို့ရဆိုင်ရင်ခံခဲ့ရပါတယ်။ကျွန်တော်ပြောချင်တာတော့ခက်မြန်မြန်လေးညီနိုင်ဖြေရှာမှုပြဿနာတွေကိုရာအမျိုးသားကြီးစဉ်းမြစ်တဲ့ပြဿနာဖြစ်တဲ့အတွက်ဟိုခက်မြန်မြန်လေးညီနိုင်ဖြေရှာတဲ့နဲ့ခက်တက်တဲ့လေးနဲ့စလိုက်ဖြေရှာတဲ့တော့ကျွန်တော်လည်းပြောလိုပါတယ်။အမျိုးသားပညာရေးဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့လေးဝန်ဆိုင်ဆွေးနွေးပွဲကိုဖေဖော်ဝါရီ၁၂ရက်နေ့နောက်ပိုင်းမှာပြန်လည်စတင်ဖို့အစိုးရကပြောကြားချက်ပေါ်တုံ့ပြန်တဲ့အနေနဲ့ကျောင်းသားတွေကလည်းတပိတ်စစ်ကြောင်းကိုအချိန်မြင့်ပြီးပြန်လည်စတင်နေပါတယ်။ဆွေးနွေးပွဲမှာပါဝင်တဲ့တော်တော်ကိုယ်စားလှယ်တဦးကတော့ဆွေးနွေးပွဲဖျက်သိမ်းလိုက်တာမဟုတ်ဘူးလို့အခုလိုပြောပါတယ်။တိတ်ပြီးတော့မပြမသားမရင်းမရဖြစ်နေတဲ့အတွက်ကြောင့်ဆွေးနွေးလည်းပဲတိတ်ပြီးတော့ဟိုပြောပြသသားရှိမှာမဟုတ်ဘူးဆိုတဲ့အမြင်နောက်ပြီးတော့ဆွေးနွေးပွဲလည်းနောက်သေးတာနောက်ဆက်တယ်ခက်ခဲတယ်နည်းနည်းရှိတယ်ဆိုတော့အဲ့ဒါတေချာစီစဉ်မှုကြောင်းလာတယ်ဘယ်ကအုပ်စုတဲ့တေချာစီစဉ်တေချာဟိုစလဲဟိုရွေးအဲ့လိုဖြစ်အောင်ဘို့လို့ရွှေ့ဆိုင်တဲ့သဘောပါဟုတ်ပြတ်ဖြတ်သိမ်းနိုင်တဲ့သဘောမဟုတ်ပါဘူးမန္တလေးမြို့ကနေရန်ကုန်မြို့ကိုချစ်တက်လမ်းလျှောက်နေတဲ့တပိတ်စစ်ကြောင်းကတော့မကွေးမြို့ကနေတက်ရကောက်ကိုဆက်တဲ့ချစ်တက်ထွက်ခွာနေပါတယ်ဒီညမှာတရားကောက်ကြည့်ရမှာညအိညနာမှာလည်းဖြစ်ပါတယ်ပသိမ်မြို့ကနေမနေ့ကစတင်ချစ်တဲ့ခဲတဲ့အရာတွေတပိတ်စစ်ကြောင်းကတော့ဒီခေတ်ဖေဖော်ဝါရီ၄ရက်နေ့မှာကံကြီးတောင်းကနေကျောင်းကုန်းမြို့ထိချစ်တက်ပြီးညအိညနာမှာလည်းဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ